အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Page တဲ့အားလုံးမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအောက်ဇာသင်းလေးကိုကြည့်ရမယ်ဆိုရင်တော့ Arsenal တင်းကသူတို့ရဲ့အားနည်းနေတဲ့ Tights the Bike တော့ Ivan Tony ကိုခေါ်ချင်ပေမဲ့လက်ရှိအခြေအနေမှာ Ivan Tony ကိုခေါ်တာထက်ဆောင်းရသည်ထက်နွေရသည်မှာပဲပုံမှုခေါ်ချင်တယ်လို့ဆိုထားတယ် Ivan Tony ကိုတော့ Premier League က Tottenham Hotspur နဲ့ Chelsea ကစိတ်ဝင်စားပြီးတော့Brentford ကတော့28နှစ်ရွယ်ရှိတဲ့သူတို့တိုက်စစ်မှုကိုပေါင်တန်းတရာထိဈေးသတ်မှတ်ထားတာပါ Mikel Arteta အသင်းမှာဒဏ်ရာပြဿနာတွေတောက်လျှောက်ရနေပြီးတော့ပါဝင်ကစားခွင့်မရပဲဖြစ်တဲ့ Thomas Partey တယောက် January မှာထွက်ခွာခွင့်ပြုဖို့တောင်းဆိုပွဲရှိတယ် Arsenal ကတော့သူ့ကိုနွေရာသီမှာရောင်းထုတ်ဖို့ပြင်ဆင်ထားတယ် Partey ကလည်း Juventus အပါအဝင် Sociedad ရဲ့ Club တင်နေတဲ့သတင်းတွေတောက်လျှောက်ထွက်နေပြီးတော့အသင်းသစ်ကိုပြောင်းရွှေ့ခွင့်ရဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ် Arsenal ဟာဟိုတနေ့က Copa Libertadores ဒီတို့ final မှာသူရဲ့ဒါကင်းတောက်တီကိုဆီလုတ်ခဲ့ပြီးတော့ Brazil ကွင်းလေကစားမှာ Andre ရဲ့ခြေစွမ်းကိုစောင့်ကြည့်လေ့လာခဲ့တယ်။ဒါနံပါတ်6 position နဲ့ defensive midfield position ဖြစ်ကောင်းကောင်းကစားနိုင်တဲ့ Andre ကို Liverpool ကလည်းစိတ်ဝင်စားလို့တန်း30နဲ့ကမ်းလာမှုညင်းဆဲခံထားရတယ်။ဒါ Fluminense တင်းရဲ့ကွင်းလေကစားမှာကို Arsenal တင်းက Edu ကလိုချင်နေတဲ့အတွက်22နှစ်အရွယ်ရှိတဲ့ဒီကစားမကိုစောင်းရပြီးမှခေါ်ယူပွဲရှိတဲ့ကြောင်း Brazil Media တို့မှပေါ်ပြထားပါတယ်။ Premier League ကတော့အခုကျွန်တော်တို့ဒီနှစ်ရာသီအတွင်းမှာဒါပွဲချိန်အတွင်းပထမပိုင်းဒုတိယပိုင်းအတွင်းမှာအချိန်ပိုတွေများစွာပေးတာတွေကိုပြန်လည်စဉ်းစားပြောင်းလဲဖို့ပြင်ဆင်လျက်ရှိတယ်။ဒီရာသီအတွင်းမှာအချိန်ဆွဲတာတွေအားလုံးကိုထည့်သွင်းပြီးတော့ဒါ injury time အများကြီးပေးနေပြီးတော့ပေးသက်တော်တော်များများအတွက်ရောကစားမတွေအတွက်အထူးဖြင့်ကစားမတွေကအချိန်တိုကြာကစားနေရတဲ့အပေါ်ကိုမိဂွန်တောက်လျှောက်ထုတ်ထားတဲ့အတွက်ကြောင့် Premier League ကတော့အဲ့လိုမျိုးအချိန်တွေအများကြီးပေးတဲ့နောက်ကစားမတွေဒဏ်ရာပြဿနာဖြစ်မှာကိုစိုးရိမ်နေတဲ့အတွက်သူတို့ပေးတဲ့အချိန်ပိုတွေကိုပြန်လည်စဉ်းစားဖို့ပြင်ဆင်လျက်ရှိတယ်လို့လည်းဖော်ပြထားတယ်။ Manchester City ကတော့အနာဂတ် Kevin De Bruyne နေရာမှာအစားထိုးဖို့ Bayer Leverkusen ရဲ့ဒါ Wiss ကိုစိတ်ဝင်စားနေပါတယ်။အသက်20ရွယ်ရှိတဲ့ Leverkusen ရဲ့ကွင်းလေကစားမဟာဒီနေ့ရာသီမှာအကောင်းဆုံးစွမ်းဆောင်ထားသူဖြစ်ပြီးတော့ဒါ Man City ကလူချင်တာလည်းဖြစ်တယ်။ Man City ရဲ့ကွင်းလေလူ Calvin Phillips တယောက် Premier League Club တွေအပြင် Juventus ကအငှားနဲ့ကမ်းလှမ်းထားလို့သူကိုယ်တိုင်ကလည်းစောင့်ရသည်မှာထွက်ဖို့ဆုံးဖြတ်ထားတယ်။လက်ရှိချိန်ထိ City တောင်ရှိသူတွေကတော့ Calvin Phillips ရဲ့စိတ်ချိုက်ဆုံးဖြတ်ခွင့်ပေးထားလို့ Calvin Phillips ကသူ့ပေါ်ကမ်းလှမ်းမှုတွေအားလုံးထဲကအကောင်းဆုံးကမ်းလှမ်းမှုကိုရွေးချယ်သွားမှာဖြစ်တယ်လို့ဆိုပါတယ်။နာမည်ကျော်တိုင်လူကြီး Anthony Taylor ကတော့လာမယ့်တစ်ပတ် Chelsea နဲ့ Man City ပွဲကိုကြိုက်တွယ်သွားမှာဖြစ်ပါတယ်။ပြီးခဲ့တဲ့တစ်ပတ်ကျော်တုန်းက Wolves ကိုဒါမှားယွင်းတဲ့ penalty ကို Newcastle ကိုပေးခဲ့တဲ့အတွက်championship ကိုတန်းချတာဝန်ပေးခံထားရတဲ့ Anthony Taylor တယောက်ဒီတစ်ပတ် Chelsea နဲ့ Man City ပွဲကိုပြန်လည်တာဝန်ပေးခံရတာလည်းဖြစ်တယ်။ West Ham United ရဲ့ Tottenham Hotspur ရဲ့က Calvin Phillips ကိုစတင်ဆွေးနွေးလည်ရှိပါတယ်။ဒီစားမကိုစောင့်ရသည့်ဈေးကွက်မှာအငားနဲ့ခေါ်ဖို့အသင်းတိုင်းကကြိုးပမ်းနေပြီးတော့ Manchester City အသင်းကသူ့ကိုထွက်ခွာခွင့်ပေးမှာဖြစ်တယ်လို့ဆိုတဲ့ Kevin De Bruyne ကတော့သူ့အနေနဲ့ Arsenal အသင်းကိုပြောင်းရွှေ့မှာမဟုတ်ဘဲကာလာရှီချာ City မှာအဆုံးသတ်ချင်တယ်လို့ဆိုထားပါတယ်။တန်ရာကြောင့်အနားယူနေတဲ့ De Bruyne က2025ထိစာချုပ်ကျရှိတာဖြစ်ပြီးတော့ Arsenal နဲ့ထွက်ပေါ်တဲ့သတင်းတွေကိုညင်းဆန်ခဲ့ပြီးတော့ဒါ Manchester City မှာစတင်သွားဖို့ရှိတယ်လို့ဆိုထားတယ်။ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားစရာပါအားလုံးချစ်တယ်ပါတယ်။